အထက်မြန်မာပြည်သတင်းစာဆရာများအသင်းဖွဲ့စည်းခြင်းနဲ့ပထမအကြိမ်အစည်းအဝေးကိုမန္တလေးမြို့မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းကိုဦးကျော်စေပေးပို့ထားပါတယ်ရှင်အခုအစည်းအဝေးကိုဩဂတ်လ20ရက်နေ့နေ့တနင်္လာကမန္တလေးမြို့မှာရှိတဲ့ ကျွန်တော်စောစောပိုင်းကဖွဲ့စည်းဖို့ကဒီနာမည်နဲ့မဟုတ်ပါဘူးကျွန်တော်ပရက်စ်ယူနီယံအပမြန်မာဆိုတဲ့ဟာနဲ့ဖွဲ့ဖို့ပါဒါပေမဲ့အဲ့ဒါဖွဲ့ဖို့စိတ်ကူးဆောင်နေတဲ့ဥမာတည့်ရဲ့ကျွန်တော်ဆရာမောင်သိလွင်လူစီရောက်သွားပါတယ်ရောက်သွားတော့မောင်သိလွင်လူလူကနေပြီးတော့သူ့ရဲ့ right name ပါခုလိုအထက်မြန်မာပြည်သတင်းစာဆရာများအသစ်ဖွဲ့စည်းခြင်းကိုမန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ကလည်းကြိုးစိုးလိုက်ကြောင်းသိရပါတယ်ကျွန်တော်တို့ဒါတော့သတင်းစာဆရာများအသစ်ဖွဲ့စည်းတာကျွန်တော်တို့မန္တလေးတိုင်းဒေသကြီးအစိုးရဖွဲ့ရဲ့ဦးစားကျွန်တော်တို့ကတော့ကြိုးစိုးပါတယ်ဒါမျိုးကတော့ဖွဲ့စည်းသင့်တယ်လို့ကျွန်တော်ထင်ပါတယ်ဘာလို့လို့ဆိုတော့ကျွန်တော်တို့အသင်းသင့်ဖွဲ့စည်းတယ
စ်တက်လာတဲ့သတင်းသားများကိုကျွန်တော် knowledge sharing နဲ့လုပ်နိုင်တဲ့အသင့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒါပဋိသင့်တယ်လို့ကျွန်တော်ထင်ပါတယ်အခုအသင်းဟာအထက်မြတ်မှပြီးမှရှိတဲ့သတင်းတော်တွေရဲ့အင်အားကိုစီးလုံးညှို့စွာစူပေါလို့ဆောင်နိုင်ဖို့ရည်ရွယ်တယ်လို့အသင်းသားစီးမင်းစည်းကမ်းတွေကတော့အသင်းဖွဲ့စည်းနေတဲ့အတွက်ဥပဒေလုံထုတ်လို့နည်းတွေကိုညှိနှိုင်းနေစေဖြစ်တယ်လို့သိရပါတယ်ကျွန်တော်ကြော်စီပါ